ပြန်ထားခဲ့ဘူးရတယ်ဖြစ်ပါတယ်။ဆက်လက်ပြီးတော့ဒီတောင်တရုတ်ပင်လယ်အတွင်းမှာဆိုရင်ဒီလင်းပြန်တမ်းမှုဒီဟာဆိုရင်ဒါဖိလစ်ပိုင်ဆန္ဒပြတာကိုနဲ့ပတ်သက်ပြီးတော့ဒါတရုတ်ကနေပြီးတော့ခြေပါလိုက်တယ်ဆိုတဲ့အကြောင်းအရာပါ။ဒီတောင်တရုတ်ပင်လယ်အတွင်းမှာအသစ်ဆောက်လုပ်ထားတဲ့လေဆိပ်မှာတရုတ်နေနေဟာလေချောင်းစမ်းသပ်ပြန်တမ်းတာတွေဒါတွေကိုဆိုရင်ဖိလစ်ပိုင်မှာဆန္ဒပြတာတွေနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံအနေနဲ့ပြန်လည်ခြေပါပြောဆိုလိုက်ပါတယ်။ဒီမှာဆိုရင်ဒီဟိုင်နန်ကျွန်းကနေပြီးတော့ပေါ့နော်ညွန်ရှုကျောင်းကိုတရုတ်လေယာဉ်တွေပြန်တမ်းတာဒါဆိုလို့ရှိရင်တရုတ်ရဲ့အချုပ်ချာအာဏာပိုင်နယ်မြေအသွင်းပြန်တမ်းတာဖြစ်တယ်ဆိုပြီးတော့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရပုဂ္ဂိုလ်တူဖြစ်တဲ့အောင်လီကနေပြီးတော့သတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားလိုက်တာဖြစ်ပါရယ်ခင်ဗျ။ဟုတ်ပါတယ်ဒီကိစ္စကတော့တရုတ်နိုင်ငံကတခြားနိုင်ငံတွေလိုမျိုးပဲတောင်တရုတ်ပင်လယ်ထဲမှာလွတ်လပ်တဲ့ပြန်တမ်းမှုပြုလုပ်တာဖြစ်ပြီးတော့ပညာရှင်ဆန်ဆန်တကယ်ကိုပဲဒီနည်းပညာနဲ့နိုင်ငံတကာရဲ့ဒီအရက်ဖတ်အစိုးရအတွက်သဘောရိုးနဲ့လှုံ့ဆော်ခဲ့တာဖြစ်တယ်ဆိုပြီးတော့လည်းသူ့အနေနဲ့ပြောကြားထားခဲ့ပါတယ်ဒီအတော်တွင်းမှာပဲဖိလစ်ပိုင်အစိုးရကတော့တောင်တရုတ်ပင်လယ်အတွင်းကမဟာဗျူဟာမြောက်လုံခြုံရေးဒီလုံခြုံရေးကိစ္စရပ်တွေအတွက်စစ်တပ်ရေရှည်ခင်မီရေးအတွက်ဆိုပြီးတော့ရန်မုံငွေအနေနဲ့ 3.2 ဘီလီယံအစိုးကိုဖိလစ်ပိုင်လွှတ်တော်ကိုတင်ထားခဲ့သေးတာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီကတော့ဒီတောင်တရုတ်ပင်လယ်အရှေ့နဲ့ဆိုင်တဲ့အကြောင်းအရာပေါ့ဒီမှာဆိုလို့ရှိရင်တောင်တရုတ်ပင်လယ်ရဲ့ဒီ90ကိုင်းလောက်ကိုတရုတ်နိုင်ငံကသူတို့ပိုင်ဆိုင်တယ်ဆိုပြီးတော့ဒါပြောဆိုထားခဲ့ရပေါ့နော်အခုဆိုရင်ဒီတောင်တရုတ်ပင်လယ်ရေကဒီဖိလစ်ပိုင်အပါအဝင်ဆိုရင်ဒီအာဆီယံနဲ့ကဆိုရင်နိုင်ငံတွေလည်းပါဝင်တယ်စုစုပေါင်းဆိုရင်ဒါနိုင်ငံ9နိုင်ငံလောက်နဲ့ပေါ့နော်ဒါနိုင်ငံ6နိုင်ငံလောက်နဲ့ဘယ်လိုရှိမှာဆိုလို့ရှိရင်ဒီတရုတ်နဲ့ပေါ့နော်တောင်တရုတ်ပင်လယ်ရေပြည်ထနာတွေကဖြစ်နေတဲ့အခြေအနေတွေလည်းဖြစ်ပါတယ်